TVL Double A Channel ကနေပြီးပြန်လည်ကြိုဆိုပါရစေအားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ပြောချင်တဲ့အကြောင်းအရာလေးကတော့ဘာ knowledge မှမဟုတ်ပါဘူးကျွန်တော်အရန်ကန်ဆိုးတယ်ဆိုတဲ့အကြောင်းလေးပြောပြချင်လို့ပါကန်ဆိုးတယ်ဆိုတာဒီလိုမျိုးပြကျွန်တော်ဂျပန်နေပြီးတော့ကျွန်တော်ပြန်လာတယ်ကျွန်တော်ပင်လီထိလာတယ်ပြည်နှင်တန်းပေါ့ဗျာပြောမယ်ဆိုရင်တော့၄နှစ်ကျွန်တော်ဂျပန်နိုင်ငံကိုပြန်ဝင်လို့မရဘူးပေါ့ဗျာမရတော့ကျွန်တော်၄နှစ်ပမာပြီးမှကျွန်တော်နေရမယ်ပေါ့နော်နေရမယ်ဆိုတော့ကျွန်တော်၄နှစ်နေပြီးတော့ကျွန်တော်ဥမာလိုတယ်ဗျာကျွန်တော်အပြင်သွားပါသွားညာသွားကျွန်တော်ကားတစ်စီးဝယ်မယ်ပေါ့နော်စင်စားတော့ပြန်လာတာစင်စားပြီးတော့ဟင်္ဂါ၄နှစ်နေလို့ငါမိသားစုနောက်ငါပြန်လိုက်သွားလို့ရှိရင်ဒီကကြီးအမေလည်းစီးမြောက်အသက်80ဖြစ်နေဆိုတော့ငါ၄နှစ်ပဲကွာအတိုင်းဖြစ်တယ်လို့တက္ကစီနဲ့သွားလိုက်ကိုသားစစ်ကားကက်စီးလိုက်ငါနေရပေါ့ကျွန်တော်အဲ့လိုလေးဆုံးဖြတ်ချက်လေးနဲ့နေလာတာအခုတနည်းနဲ့ကုလားရှိသွားပြီပေါ့နော်အဲ့တော့ဒီကြားထဲမှာဖြစ်ချင်တော့ပါဆိုကျွန်တော်တက္ကစီနဲ့ကျွန်တော်သိပ်မစည်းချင်ဘူးများတချို့နေရာကြီးကြောက်လဲแท็กซี่เนี่ยตั้วลงไม่ค้องในญาติเฉยดาเฮ้ยกันหลุดออกหมดชัดตัดตาเลยหมดจ้องไม่ชัดตัดจ้องจ้องโรเบิร์ตพะแน่เนี่ยญาติพะแน่เนี่ยจ้องสินเจเนี่ยจ้องชอบดูเนี่ยดูนี่ล่ะだแม้โหตู้เนี่ยเนี่ยตู้ป้อเนาะดูเนี่ยดูตู้เนี่ยตู้สุดแล้วปုံไอ้สกะบงเนาะหมาว่ะพี่ซอรี่ตู้เนี่ยนี้เนี่ยตู้ป้อเนาะโลแอดเนี่ยมาတော့ต้องก็ต้องมาเลยสุดแล้วหาหมูป้อแล้วจ้องก้าวเหมือนสุดจ้องส่งဖြတ်ไล่တယ်ส่งဖြတ်ไล่ပြီးတော့จ้องก้าโชว์รูมที่จ้องตั้วတယ်ကျွန်တော်ကြိုက်တဲ့ကားကိုကျွန်တော်ယူရတယ်ကျွန်တော်အမေကိုလည်းခေါ်ရတယ်အမေသားဆုံးဖြတ်လိုက်ပြီးကားဝယ်မယ်ဗျာကျွန်တော်သွားလာတာနည်းနည်းအခက်ခဲရှိတယ်အခါကျနေတယ်ပဲသွားရင်ကိုကားလေးနဲ့ကိုသွားခြင်းနဲ့ရက်ကူးလေးပဲရှိရခါမျိုးပေါ့နော်အမေကလည်းအေးသားမင်းသဘောပဲကဲလိုချင်လဲမင်းဝယ်လိုက်တော့ွာဆိုပြီးတော့ကိုလေးတာတစ်နှစ်ကျော်ကြီးတင်းကြီးခံပြီးနေလာတာကိုမဝယ်ပဲနဲ့အဲ့နဲ့ဝယ်မယ်ဆိုပြီးတော့ကျွန်တော်သွားတယ်ကျွန်တော်ကြိုက်တဲ့ကားကိုလည်းတွေ့တယ်အဲ့ဒါကျွန်တော်စင်ရန်လည်းပြီးခဲ့တယ်နောက်နှစ်ရက်လောက်နေကျွန်တော်ဘက်ကစားရစားလည်းမပြည့်စုံမပြည့်စုံတဲ့အတွက်စားရစားလည်းလုပ်ရမယ်အဲ့စားရစားလည်းလုပ်တာနှစ်ရက်လောက်ကြာတယ်ပြီးွားပြီဆိုရင်ကျွန်တော်ငွေကြီးချေရတော့မယ်ဒါကျွန်တော်စီရင်ပေးခဲ့လိုက်တယ်စီရင်ပေးခဲ့ပြီကျွန်တော်အိမ်ပြန်လာတယ်အိမ်ပြန်လာပြီးတော့ဖြစ်ကျွန်တော်အိမ်ပြန်လာပြီးတော့နောက်ရက်လည်းနေရောကျွန်တော်မြန်မာပြည်မှာဘာစားပြည်လဲဆိုတော့ဒီ COVID-19 ဒီကိုရိုနာဗိုင်းရပ်စ်ကစားပြီးပေါ့စားစားဖြစ်ချင်းအားလုံးလည်းကြုံခဲ့တာပဲအကုန်လုံးဘလို့ဖြစ်ကြတာโอ้ตองเนี่ยมัปราหมี่ลูกอ่ะซี้ไส้นี่แหละกูหวยแหละกูเนี่ยไอ้ลูกเฉยนี่พี่เนาะจนเราด่าอตวินจ๊ะๆปองเนี่ยเบ้งสวยนี่อ่ะแหละจนไตเมนเนาะบ่เนาะก้าวเวบลูก้าวเวอ่ะมะเลยบาญาบ่เนาะโคโรนาเนี่ยสนเนาะบลูก้าอ่ะไหม้เลยบลูก้าสนเนาะโคโรนาเนี่ยตีเลยบาญาไอ้ลูกนี่วายเปล่าใจลูกเนี่ยจนเราก็เลยเปลี่ยนพี่อาจารย์ๆตองออกอ่ะบ่ฮะบลูโลยังกาวมะเลยจนเราเซียนฮันได้ไปพี่ว่าพี่ก็อารมณ์อ่ะตะญีตะญุแท้เปล่าใจบาผิดมันไม่ตีได้อูแหละดีโคโรนาไวรัสจีอ่ะบลาวที่จ๊ะๆဒုက္ခပေးနေမှာကဘာကြီးကိုဒုက္ခပေးနေအောင်မှမသိဘူးတဲ့အဲ့တော့လက်ထင်းမှာအသေးချာဆုံးကတော့ရွှေလည်းမဟုတ်ဘူးစိတ်လည်းမဟုတ်ဘူးငွေတဲ့ငွေပဲထားပါတဲ့ဘာပစ္စည်းမှတတ်နိုင်မဝဲပါနဲ့အောင်တဲ့ကျွန်တော်အဲ့လိုဝိုင်းတာကြအောင်ဝိုင်းတာတော့ကဲဟုတ်ပြီကွာဒီကိုရိုနာဗိုင်းရပ်စ်ကြီးနဲ့ငါအပြင်းနဲ့ထွက်လို့တင်မရပါဘူးကွာအဲ့တော့အိမ်ထဲပဲနေရမယ်တူဒီကားကြီးဝယ်ပြီးတော့လဲငါကားကြီးထိုင်ကြည့်နေရတဲ့ပုံစံမျိုးကြီးပဲဖြစ်နေမှာပဲအဲ့တော့ငါစိတ်လျှော့လိုက်မယ်ပေါ့နော်စီရင်ရှုံးရင်လည်းရှုံးမသေးပါဗျာဆိုပြီးကြောင်းထားလိုက်အောင်ထားပြီးတော့အဲ့ပတ်စံအကြည့်ချရမယ့်နေ့ကြတော့အဲ့နေရာလေးတော်တော်လေးသဘောကောင်းတယ်ကျွန်တော်ကြော်ညာပေးလိုက်မယ်ကျွန်တော်တို့ဒီတမိုင်းလမ်းဆောင်မှာရှိတဲ့ဒီ City Map နာမှာပေါ့နော်ရှိတဲ့ Hyundai Korea Car Company ပေါ့နော်အဲ့ဒီကအရန်သဘောကောင်းတယ် customer တွေပေါ့လုံးဝ service ပြည့်တယ်ကျွန်တော်အဲ့လိုမျိုး service ပြည့်တဲ့လုပ်ငန်းတွေကိုကျွန်တော်အရန်သဘောကျတယ်ဒါတော့သူ customer ကိုအရန်ကြီးယူဆိုင်တယ်အဲ့တော့သူတို့ကျွန်တော်အမှတ်ပေးတယ်ကြော်ညာပေးတယ်ဒီကနေ။ဘာလဲဆိုတော့ညီလေးကဒီလိုဒီလိုသူဖုံးဆက်လာတယ်။အခုဒီနေ့ကားဘာညာပေါ့ပြောတော့ညီလေးအဲ့လိုလိုပဲကိုရိုနာဗိုင်းရပ်စ်တွေကပြန်ပွားလာတယ်။အခုလည်းအခုအချင်းနဲ့ချက်တည်းဖြစ်သွားတယ်။ပထမကတော့ဝယ်ဖို့မင်းကိုစီရင်အောင်ပြီးခဲ့ပြီးသွားပြီ။ဒါအခုအခုအချင်းကြီးရဲ့အကြောင်းမို့လို့ကိုမဝယ်ဖြစ်တော့ဘူးလို့ပြောလိုက်တယ်။အမှန်တကယ်တိုင်းဆိုရင်စီရင်ပေးခဲ့ပြီးရင်သုံးပြီ။ဘယ်မှာပြန်မရဘူး
ถ้าซาจูเนี่ยปีเกียร์เราเซียนปีเกียร์เราดีกาวงาจีบามีสุยปีเกียร์ดีจ้าเนี่ยมาตุนยาลาวเลยตุนมียองตุนเราเนี่ยนาดีเลยแต่เมื่อกางกางเงี้ยเนาะไอ้ที่ยองซีกางเลยนั่นเมื่อจำนวนมันมีเราฟงเนี่ยมาจีเนาะตีเลยไอ้ยองซีกางเลยอะจำนวนแฟนพินเลยบ้าเลยเลยพี่โอ้ยลุงมือบ่าวเลยยาบ้าเลยจำนวนแทบกูจีบอยู่เลยไหมเลยเซียนนี่พี่น่าอยู่บ้าเลยฮะจำนวนจีซูตีไหนได้ไอ้กางเลยอันนั้นจำนวนเลยจำนวนอันลุงมือวินแฮนี่บ่เนาะสีลูเลยคนได้สุดเลยก้าเลยยองกางเนี่ยลูกจำนวนเทน่าไปเพราะน่าจำนวนตั้งมาปีเลยเด้จนกาชูรุ่งเนี่ยจนอันยังให้จนปัจจุบันเดียวกันเลยไอ้กุรียามาคียารู้ว่าก่อนหน้านี้จนจีเก็บไว้ได้ไหมไอ้คนได้ฮะตัวลีเซมบีเลยจนสกาบอยู่อ่ะเนาะส่งดีเซียนยูเปียนบีเลยได้แล้วว่าจนอันโอลูเนาะไอ้พี่จริงเนี่ยฮะก็ลุยไม่เอาพี่ว่าเลยบาลีสุดจนไอ้มาก้าวเองไม่บ่เนาะพี่ว่าเองชอบดูไหมกูด่าสิเนี่ยเนรีชาวใหญ่ไหมหัวใหญ่ชาวใหญ่ไหมสุบิโอจันโอ้ยใหญ่กูยี่ปีสี่ดีว่าเว็บเยอะจันโอ้ฮาร์ดฮาร์เลยกายาเนี่ยดูบีสุบิโอใหญ่กูยี่ปีสี่ดีเราเว็บเลยเลยก้ามเว็บเยอะไอ้หัวเนาะป้าเจ้าเว็บเยอะที่โควิดไวรัสเนี่ยที่เราอีพีแล้วเราไม่รู้มาต้องสิจิมอาลัวไอ้ดอกแค่ไม่เว็บสุบิโอเนรีได้เปล่าเนรีเนี่ยไม่มีเปรียบอะไรทาร่าเราอย่าไอ้มาจันโอ้รู้ดีไวรัสก็เลยพีพีเนี่ยพม่าพีมากู้เส้นหนวดพีพีเนี่ยตัวทิ้งนั่งเงินวันได้ด่าทิ้งเจ้ามูกาวน่ะก่อนเนาะกาวน่ะพีพีเนี่ยกู้เส้นมูกีเรียย่อละแต่ใครดูเองเตี้ยวมากู้เส้นด่าไม่ใช่เนี่ยมิวหรือซีรูปย่าเนี่ยมิวหรือไปเราพี่ละก็ทิ้งลิตรก็กาวละไอ้มาจันว่าบาปิดตัวเลยสุดละจันว่างาละไปเรามาสาบีเราจันว่าดูยินดีเลยนะไอ้โบเรชิมเนาะไอ้เจ้ามาจันว่าดูยินดีเลยสามีหัวเรียมีอะไรมีอะไรวะจันว่าซีจูโยกะทับเพลซีจูโยกะว่าจังพี่เลยจันว่าจันว่าที่นี่ล้วนเลยไลฟ์มาเลยลามีได้ชีวิตเวฟดาวลุพี่ดาราเลยมหัศจรรย์มาสายมือเวฟกับเวฟดัดดัดจันว่าซีจูพี่เลยจันว่าจันว่ามีบ้านนับปาลงว่าซีจูตัวจูชีเลยจันว่าพี่อะส่งมาแล้วอะเต้เนี่ยส่งมาแล้วเนาะทำไมจันว่าเลชีมีเลยซีจูตัวจูชีเลยแต่จันว่าไอ้มาซีจูรีแทบีจันว่าตายจีเลยดอดาว generation วะเนาะอภิเมย์ผิดไปဆိုရင် 80% 90% 90 อย่างไงเนาะตาติมีมาผิดกูผิดไปကျွန်တော်ကလာမိဘ2ပါးလုံးဖြစ်တာဟုတ်ဥမာအဖေပဲရှိတယ်အမေမရှိဘူးဆိုရင်ကျွန်တော်ရှိမှာစီးကျူရှိချင်မှာရှိမှာဟောအဖေရောအမေရောတပလေရှိတယ်ဆိုတော့ကျွန်တော်ရှိမှာတေချာပေါက်ကိုစီးကျူ ਆ ရှိပါပြီဆိုတော့အဲ့လိုမျိုးပေါ့เนาะအဲ့လိုဖြစ်တော့ဟိုမျိုးရိုးပေါ့ဗျာအဲကျွန်တော်စီးကျူ460ပဲတက်သွားအောင်လူကအဲ့မှာဟိုဟိုပါပေါ့เนาะတကယ်460ဆိုတော့ဒီ rate ကဘုံဆိုပြီးတော့ပြစ်လဲသွားနိုင်တယ်လေဖြတ်သွားနိုင်တယ်အုံတော့သူကျော်ပြတ်သွားနိုင်တယ်အနေထားမျိုးပေါ့နော်အဲ့ဒီအချိန်မှာဖြစ်ကျွန်တော်စီးကန်းနေရလဲပိတ်ဘာမှလုံးမရအဲ့တော့ကျွန်တော်အမေတောက်တဲ့စီးတွေကျွန်တော်ယူယူတော့အမေကလည်းစီးကျူပြနေရတာနှစ်လားတစ်ခါသုံးလားတစ်ခါအဲ့ဒီကနေပြီးတော့တောက်လျှောက်ကျွန်တော်စီးကျူဖြစ်သွားစီးကျူဖြစ်သွားတဲ့အချိန်မှာကျွန်တော်ဝိတ်ဒီလျှော့ရတယ်ပြီးတော့ကျွန်တော်အစာတွေစင်ကျင်းရတယ်ပြီးတော့ကျွန်တော်အမေနဲ့အတူတူထမင်းစားပြီးတိုင်းအ ਨੇ ဆုံးနိုင်ွက်လိုင်းလျှောက်ရတယ်။အိမ်မှာရှိတဲ့ဒူမတွေရောဒူတွေရောမလျှောက်ချင်လဲလျှောက်ငါတို့လျှောက်အောင်မင်းတို့လိုက်လျှောက်ဆိုသူတို့ပါလမ်းလိုက်လျှောက်ရတယ်။အဲ့တော့အ ਨੇ ဆုံးများနေကင်းပိုင်းမလျှောက်မိအောင်ညပိုင်းကိုတနာရီလောက်လျှောက်တယ်ညစာစားပြီးညစာကလည်းဟိုအစိုးကြီးစားတယ်။6နိုင်ကိုနောက်ဆုံးထားကြီးကျွန်တော်စားတယ်။အဲ့နောက်ပိုင်းဘာမှမစားတော့ဘူး။တနေ့ကိုသွေးနှစ်ကြိမ်စစ်တယ်စီဂျူ။အဲ့လိုဂယူတစိုက်နဲ့ကျွန်တော်အဲ့ကျွန်တော်အိမ်မှာရှိတဲ့ကလေးမလေးတွေရောကျွန်တော်ဒူဒူမတွေရောအမေရောပေါ့နော်အားလုံးယူဆိုင်ဆေးရဆိုင်ကျွန်တော်ဗေးဆေးတောက်လို့တောက်မှမဖြစ်ကျွန်တော်တို့လိုပဲတိုက်တယ်ထမင်းစားပြီးရင်ဆေးလာတိုက်တယ်အဲ့နဲ့ကျွန်တော်လည်းအသက်ဆက်လာတာပေါ့နော်ဆက်လာတဲ့အချိန်မှာကျွန်တော်ကစီးကျူတွေကျတာအခုနောက်ပိုင်းကျွန်တော်လွန်ခဲ့တဲ့3ရက်4ရက်လောက်ကမှကျွန်တော်ရက်ချင်းပြည့်လို့ကျွန်တော်ဆေးကန်းပြန်သွားတော့ကျွန်တော်အရန်ကိုကျန်းမာနေရေပေါ့နော်ကျွန်တော်ရဲ့ဒီသွေးထဲမှာရှိတဲ့ cholesterol ရေလည်းအများကြီးကျတယ်။စီးကျူလည်းကျတယ်။သွေးကျူလည်းကျတယ်။ကျွန်တော်ကဒါပေမဲ့ပျောက်သွားရလို့တော့မရှိဘူး။ဘယ်အချိန်ပြန်ဖြစ်မယ်ဆိုတော့မသိဘူး။ဒါမှမဟုတ်ဆေးနဲ့အများရန်ဆေးတော့တောက်နေစားနေရမယ်ဆိုတဲ့ဟာမျိုးပေါ့နော်။အဲ့မှာကျွန်တော်ပြောချင်တာဗာလဲဆိုတော့ကျွန်တော်အမေကအသက်80ပေါ့နော်69 80ပေါ့နော်။ကျွန်တော်က40။အကျွန်တော်လမ်းနေပါရရှောင်းရင်လမ်းမှာဒီလိုမျိုးပေါ့နော်။ပိုင်ရှင်မဲ့ခွေးတွေရှိတယ်။အဲ့ခွေးတွေကြိုက်တယ်ဗျာ။ไก่တော့ကျွန်တော်ဟာစိတ်ညစ်တယ်တခါလေကြာရင်လည်း
โอ้จนมาป้าได้คำอยู่อมีรู้แล้วชอบตัวเลยสู้เองอ่ะเอางามีแต่จีมาคุยใกล้ขันมาลูกพี่รู้คิดจีอ่ะคืออาบาพี่นี่เลยสู้อารมณ์เดือดสัตว์ที่เลี้ยงเบี้ยวเอาโอ้ที่โควิดในดีเนี่ยที่ดุริยาคู่สู้ดุริยาเวฟวะเนาะเวฟเนี่ยอารมณ์อ่ะสายต่อยแข็งแล้วสายได้เปียๆละเลยกูตอนนี้นี่แต่เนี่ยเลยอารมณ์ตุ้ยจะมาเว้ยไม่รู้อัดด่าลีเนี่ยไม่รู้ติดหน้าเลยลงนี่จะได้หายชีรออารมณ์อเมียย้ายลูกว่ามาเออนอกสู้แลนช่องเองโฟนออกมาไอ้มาทาแก้ไขหน้ารูปาโหดีโฟนนี้ตะลงลุขึ้นน่ะเนี่ยลุแต่ยังชาตามมารูปาโหอลุนี่จังซูยิงน่ะซูยิงลายอ่ะนี่พี่รอนอกนี้จ้าจ้าเพชรพี่จังตะคู่เปียวๆมั้ยจังอเมียกระชินสิสิเปียลซอนมาร์กเรตหลุขอเลยจังอเผียก็อัญญาตาอุกุกุลีวะเนาะแล้วจังตะตะลงจังขอเนี่ยว่าจังตีท่าล่ะจังอเมียรูปะบมอตูวะเนาะบมอมามวยเลยลุจังตีท่าล่ะมันไอ้บมอมามวยล่ะหมูเนี่ยบมอมาจี้อ่ะပါလို့ဆိုကျွန်တော်တို့အဖိုးကကချင်သူကဒါပေမဲ့မြန်မာစစ်တပ်ကပေါ့နော်သူကအဲ့ဘုံဘုံမှာလဲအကြီးဆုံးပေါ့နော်ကျွန်တော်အိမ်ငန်းမှာတော့ချိန်ထားတယ်တပုတ်ကြီးပဲပြီးတော့အဲ့ဟိုနိုင်ငံသားတန်မတ်တွေပါတန်မတ်ကြီးပဲဖြစ်သွားတာပေါ့ဗျာအဲ့တော့အမေတို့ကဘုံဘုံမှာပဲမူပြီးအဲ့လိုနိုင်ငံသားတွေမှာကြီးလာတယ်လို့ကျွန်တော်အဲ့လိုထင်တာကျွန်တော်အမေကမြေမြို့သူလေအဲ့ဒါကျွန်တော်သိတာတပတ်ပဲရှိသေးတယ်တပတ်မဟုတ်ပါဘူး sorry နှစ်ပတ်လောက်ပဲရှိသေးတယ်မြေမြို့သူလေအဲ့တော့ဘာကြောင့်ပြောလဲဆိုတာစကားလေးပြန်ဆက်ဆက်ပြမယ်အဲ့မှာတာမီနေလမ်းလျှောက်ကြ home stay နဲ့အိမ်မှာစားလိုက်တောက်လိုက်ကြကျွန်တော်တို့အိမ်ကိုလူစိမ်းဆိုလို့ဝင်လာဆိုလို့မကောက်သီးကိုသားစီကြီးတယောက်ပဲရှိတယ်အများကြီးလားတခြားလူစိမ်းကျော်ဘယ်သူမှလက်မခံဘူးဘာလို့လဲဆိုတော့အပြင်ကယောဂဘုပါလာအောင်ကျွန်တော်ခံနိုင်ရင်ခံနိုင်မယ်ကျွန်တော်အမေကခံနိုင်မှာမဟုတ်ဘူးလေရိုးရိုးတုတ်ဝေးဖြစ်အောင်မှာပုံကြသွားတယ်ဆိုတော့ကျွန်တော်လည်းအားမနာနိုင်တော့တခြားလူတွေတော့အိမ်ထဲကိုဘလုံးမပြေဝင်မဖြစ်နိုင်ဘူး။ဒါကိုသားစစ်ကြတော့ဟိုအာနာလည်းပါတယ်။ဘောနော်အဲ့ဒါကြောင့်မပြောလို့မပြောချင်တာလည်းပါတယ်။ဒါမှမဟုတ်သူ့တော့တကားမရှိဒါရှိဘူး။သူလည်းတိတ်တော့မလာပါဘူးခုနောက်ပိုင်းဒီလိုကူးဆက်မှုတွေအများများသူကတော့ PDR သူလျှောက်သွားနေတယ်ကျွန်တော်အိမ်တော့သူမလာဘူး။တခါလေးလာရင်သူအရှိရပဲကျွန်တော်စကားပြောပြီးပြန်သွား။သူလည်းဒါနားလည်မှုပေါ့နော်။ဆိုတော့အဲ့လိုနေရတယ်။နေရတဲ့အချိန်မှာဟိုကျွန်တော်အမေအတွက်ကျွန်တော်အတွက်ကလမ်းလျှောက်ဖို့လိုအပ်တယ်။နောက်ဆုံးဘုလိုအပ်တယ်ဒီရန်ကုန်မှာလေကောင်းလေသမင်းရအောင်ပြီးတော့ခွေးလေးခွေးလင်းတွေပေါ်တယ်ဒါကျွန်တော်ကန်ဆိုးတဲ့အကြောင်းလေးကိုကျွန်တော်ရှင်းပြမှာเนาะဟိုစကားတွေဟိုရောက်ဒီရောက်ရောက်ရင်တော့ရောက်လိမ့်မယ်ဒါဟိုဘောเนาะတော့ပြောချင်းစိတ်လေးရှိတဲ့အချိန်လေးမှာဒါကျွန်တော်ပြောခွင့်ပေးပါလို့ခွင့်တောင်းတာပါအဲ့နေပြီးတော့ကျွန်တော်မိမျိုးသူလို့ကျွန်တော်တည်ပါတည်ပါအမေလို့သားတို့လို့ဒီရန်ကုန်ကြီးကရှင်းရှင်းပြောရရင်ကျွန်တော်ကမန္တလေးသားဗျ။အဲတော့ရန်ကုန်မှာကျွန်တော်ကဟိုလူပြိုရောက်လာတယ်ကျွန်တော်ကြောင်းတက်တယ်ရန်ကုန်မှာကဲတယ်အဲ့လောက်ပဲကျွန်တော်ရဲ့အသက်ကျွန်တော်ဟောပါတော့ကြီးပြင်းလာတာကျွန်တော်ကမန္တလေးမှာကြီးပြင်းလာတာများတယ်ရန်ကုန်ကကျွန်တော်ကငှားဖြုတ်လာလိုက်ပြန်သွားလိုက်ကြောင်းလာတက်လိုက်အဲ့လိုမျိုးလေးပဲကျွန်တော်ကနေခဲ့ဘူးကျွန်တော်မန္တလေးသားရှင်းပြောကျွန်တော်ရန်ကုန်မှာအဆင်မပြေဘူးပြီးတော့နောက်တစ်ခုရန်ကုန်ရာသီဥတုကျွန်တော်ရန်ကုန်ရာသီဥတုမဟုတ်မြန်မာနိုင်ငံရာသီဥတုနဲ့ကျွန်တော်နဲ့အခုချိန်ထိကျင်သားမရသေးဘူးသူများတွေချမ်းလို့ဆိုပြီးတော့အနှွေးတွေဝင်နေရတဲ့အချိန်မှာကျွန်တော်မှာစောင်းတွင်းမရှိဘူးမိုးတွင်းမရှိဘူးနှွေးရာသီမရှိဘူးကျွန်တော်မှာအမြဲတမ်းအေယာကွန်းနဲ့နေရတယ်အေယာကွန်းနဲ့ကနေပြီးတော့အပြင်ထွက်လိုက်လို့ရှိရင်ရုပ်ပြက်ဆင်းပြက်ဖြစ်တယ်ချွေးတွေရွှဲပြီးတော့ဆိုတော့ကျွန်တော်အေးအေးလူလေးကျော်နေနေတယ်အမေအတွက်လည်းအဲ့လိုလေကောင်းလေးသက်လေးရာစီခြင်းနဲ့လမ်းလျှောက်မယ်သားမီးလေးခွေးတွေမွေးမယ်လမ်းတွေလျှောက်မယ်အဲ့လိုမျိုးတွေပေါ့နော်ရန်ကုန်မှာမဖြစ်နိုင်ဘူးမဖြစ်နိုင်တော့ကျွန်တော်တို့ကလောသို့မဟုတ်ပြည်ဦးလွင်ကြောင်းကြမလားအမေဆိုပြီးတော့ကျွန်တော် offer လုပ်လိုက်တယ်အမေကိုလို့ရတော့အမေကလည်းဂျပန်မှာရှိရကျွန်တော်အမအကြီးသမီးကြီးနဲ့တိုင်ပင်နေကျွန်တော်အမျိုးသမီးတွေကျွန်တော်သားမကြီးနဲ့တိုင်ပင်နေတိုင်ပင်ပြီးတော့အမေကလည်းသူကိုယ်တိုင်ကလည်းမြေမျိုးသူဖြစ်နေတော့သူကောင်းချလည်းမြေမျိုးမှာခြားကျင်နေပေါ့ဗျာနော်ဒါပေမဲ့ကျွန်တော်တို့ကကျွန်တော်တို့အခုနေတဲ့အိမ်ကြီးကကျွန်တော်တို့အဖွားလည်းဒီအိမ်မှာပဲစုံခဲ့တယ်အဖေဘက်ကပေါ့နော်ကျွန်တော်အဖေကိုယ်တိုင်လည်းတနှစ်နဲ့လေးလရှိပြီသုံးရတာဒီအကြီးမှပဲသုံးရတယ်။ဘုံကကျွန်တော်ကမယောင်းရက်ဘူးမယောင်းရက်တော့လာဝယ်ရတယ်လူတော်တော်များများကလည်းမယောင်းခြင်းမဘူးဆိုမှလာဝယ်ရတယ်လာဝယ်ကြတော့ကျွန်တော်တို့ကသူတို့မပေးနိုင်တဲ့ဈေးမျိုးမပေါက်တဲ့ဈေးမျိုးကိုကျွန်တော်တို့ကអော်တယ်អော်တော့အကုန်လုံးလန်လန်သွားတာပေါ့နော်အဲ့လိုလန်လန်သွားရင်ကနေပြီးတော့ကဲအဲ့လိုဆိုရင်တအားသွားကြမလားကလောဖြစ်ဖြစ်မြေမျိုးနောက်ဆုံးမြေမျိုးပေါ့နော်ပြင်ဦးလွယ်ဟိုကြောင်တဲချက်လောက်လိုက်တယ်အမှခြံကြီးတေကလောက်ကြောင်တော့ဝယ်မယ်တော့ဝယ်ပြီးအဲ့ထဲမှာကျွန်တော်တို့အိမ်ကြီးစောင့်မယ်
ပြီးွားရင်ကျွန်တော်အလုပ်နဲ့ပတ်သက်တဲ့ studio ပုံစံမျိုးကျွန်တော်စောင့်မယ်ကျွန်တော်တခြားလို့လည်းကျွန်တော်လုပ်တတ်ဘူးဘလို့တဲ့ဒီ youtuber ကိုကျွန်တော်အများကြီးမျှော်လင့်ထားတယ်အဲ့အကြောင်းကိုလည်းကျွန်တော်ပြီးွားရင်ဆက်ပြောပြမယ်ကျွန်တော်အဲ့လိုမျိုးဘောနော်ချန်ကျဲကြီးနဲ့ခွေးတွေနဲ့အဲ့လိုမျိုးအမေလဲသူတို့ဟိုပါဘောနော်အသက်ရွယ်နဲ့ပန်းပင်လေးဆိုင်ဟိုစားပင်လေးဆိုင်အဲ့လိုမျိုးလေးပြီးရင်ကိုချန်နေမှာတယ်ဘောနော်လမ်းကြီးအကျဲကြီးရှောက်လို့ရတဲ့တေကဆိုအကျဲကြီးပဲပေါ့ဗျာအဲ့ဒီမှာအိမ်လေးစောင်းမယ်အဲ့လိုမျိုးလေးနဲ့စိတ်ချမ်းသာလေးဖြတ်သန်းမယ်ပေါ့နော်ရန်ကုန်ကတော့ဒါတစ်လတစ်ခါတော့ရောက်မှာပေါ့အလိုကိစ္စရှိရင်ရှိသလိုတစ်ပတ်တစ်ခါလည်းဖြစ်ကောင်းဖြစ်နိုင်တာပေါ့နော်အဲ့လိုနေရာသွားကြမယ်ဟေးဆိုပြီးအကုန်လုံးသဘောတူလိုက်ကြအောင်သဘောတူပြီးကဲအဲ့ဒါဆိုရင်တော့အမေပွဲသားလက်ကိုပြန်အမ်းလိုက်ဒီတစ်ခေါက်ကြရင်တော့ short ding လေးနဲ့နည်းနည်းလှုပ်ပေးလိုက်ဒါမှလည်းရောင်းထွက်သွားလိမ့်မယ်သူကလာဝင်တဲ့လူတွေကမနေဘူးအဲ့နဲ့ကျွန်တော်ကရောင်းမယ်ဆိုပြီးလှုပ်လိုက်ရအောင်ကိုသားစစ်တောင်းကြောင်ပြပြလိုက်တယ်ကျွန်တော်ပြူးနေညောင်းတော့မယ်ဗျာဘာညာပေါ့နော်အဲ့မှာရောင်းမယ်လို့ပြောလဲလူတွေလာကြည့်ရကျွန်တော်အိမ်ရောလေးဦးလောက်ရှိတယ်အဲ့ဒါတူးမတူးတော့ညှိပြီပေါ့နော်ညှိပြီဆိုရင်တော့ငါတို့ပြောင်းပြီပြောင်းပြီဆိုရင်လည်းဟိုဘက်ကိုအရင်ဆုံးအိမ်ငါသွားနေမယ်နေပြီးတော့ကိုယ်တိုင်စိတ်ကြိုက်ညီဝယ်မယ်ကိုယ်တိုင်စိတ်ကြိုက်အကောင်းဆုံးစောင့်မယ်အခန်းနေအကောင်းဆုံးလုပ်မယ်ကျွန်တော်အတွက်လည်းကျွန်တော်အိမ်လေးတစ်ခုပေါ့နော်ဟိုတစ်လုံးအိမ်လေးပဲဖြစ်ဖြစ်အဲ့ခြံဝင်းထဲမှာကျွန်တော်အလုံးလုံးဖို့လူရိုက်ကူးကြီးတွေပါလှုပ်ဖို့ဒီရန်ကုန်ကလာတဲ့အမှုပြန်သမားကြီးရှိရင်လဲကျွန်တော်အိမ်မှာတဲလို့ရဖို့ကျွန်တော်တကယ်ရင်အတိုင်းဝိုင်းနေရှိတာ哦အဲ့လိုမျိုးတွေပေါ့နော်အသေးစိတ်ကစားကျွန်တော်စဉ်းစားပြီးဒီဇိုင်းတွေအားစားကျွန်တော်ဆွဲပြီးအဲ့အဲ့မှာဘာဖြစ်လဲဆိုတော့လေးဦးလောက်လာကြည့်ပြီးတော့ကားဝယ်တော့ကလို့ပဲနောက်ရက်လဲရောက်ရောဟာဟိုစစ်တွေဘက်ကနေစကူးလဲတယ်လူရောက်တရာလောက်ဖြစ်သွားတယ်ဟာဆိုပြီးအဲ့မှာဟို၄ယောက်လုံးကလည်းလန့်သွားတယ်လာဝဲလူတွေကဟိုဒီလောက်ကိုဗစ်ပြန်ဖြစ်ပြီဆိုရင်ဘယ်သူကကျွန်တော်ကားမွေခဲ့တယ်လို့ပေါ့နော်